ปากายะขัมมกานัยเลอาจารย์ญูมุเนขัมมกานัยเลဒီဘက်တော်တို့ကဘာလုပ်လို့ရအောင်ဆိုတော့ဝါလီတွေနဲ့ဒီလိုဒီဘက်တော်တို့ကဒီလိုဝါလီတွေနဲ့ကတ်ကလေးတွေထောင်လိုက်ပြီးတော့မှနည်းနည်းတင့်တော်တဲ့အကန့်လေးကန့်လိုက်ရင်အာယုံကဟိုဘက်ကိုမပြန့်လို့တော့ပါဘူးအဲဒီဘက်တော်တို့နောင်ရေရှည်မာတဲ့ဒီဘက်တော်တို့ကဟလာဒီဘက်တော်တို့ခုကပပန်တို့ဘာတို့နဲ့ဆိုတဲ့အနေထားတွေမှာလည်းနောင်ကြရင်ဒီဘက်တော်တို့ကဒီလိုဟိုထောက်ပံ့ကြီးတွေမဟုတ်ဖက်နဲ့ဒီဘက်တော်တို့ကပါလေအဲဒီပြီဘောကလေးတွေပါဒီဘက်တော်တို့ကပါနိုင်ဖို့တော့ဒီဘက်တော်တို့ကစဉ်းစားနေတယ်အနေထားလေးတွေဖြစ်ပါလေဗျာဖြစ်ပါလေဗျာဒါကြောင့်မလို့အရှင်ဘုရားတို့လှုပ်ဆောင်နေတဲ့ဒီအလုပ်အပေါ်မှာတပည့်တော်ကန့်တတ်တာမဟုတ်ပါဘူးဒီလူလေးတွေကိုတပည့်တော်ကြည်တာပါရေရှည်ဖြစ်နိုင်မလားကျောင်းသားဥယျာဉ်တင့်တင့်နဲ့ဟာရှိရလားတကယ်တင်တဲ့စေတနာဆရာမကိုရှိရလားအဲပထမတော့တပည့်တော်ရှင်းတော်စဉ်းစားလေးတယ်ဘယ်လောက်ထိစဉ်းစားလဲဆိုရင်တော့တပည့်တော်စဉ်းစားကြပါပညာရေးဝန်ကြီးဌာနစဉ်းစားတော့ဟာဒီကျောင်းဆရာတွေကိုဒီကျောင်းဆရာတွေကိုလာစားကိုဒီဘက်တော်တို့ဒီအခြေခံပညာကျောင်းများနဲ့အတူတပြေးညီပေးဖို့ဒီတော့တပည့်တော်တို့စဉ်းစားတာစဉ်းစားတဲ့ခါကျတော့အချို့သောကျောင်းများမှာတော့ဘာတွေဖြစ်လဲဆိုတော့အချို့က60ကျော်မှစေရနာနဲ့လာတင်တဲ့တကယ်ကိုမှပညာဒါနပေးခြင်းနဲ့တကယ်ကိုမှဗောလန်တီးယားတွေလည်းတော်တော်များပါတယ်ဘက်ကကျောင်းတွေမှာဆိုတော့သူတို့ကြတော့တပည့်တော်တို့ကလာစားနဲ့ကြတော့လာစားကိုသူ့ကိုဟိုကျောင်းဆရာမလို့လာစားနေနဲ့ခွဲပြီးကိုလေအဲ့လိုလည်းမဖြစ်နိုင်တဲ့ခါကြတော့တပည့်တော်တို့ကပါလို့ဆိုတော့ထောက်ပံ့ကြီးကိုပဲတပြေးညီဖြစ်နိုင်ရင်တပည့်တော်တို့ကထောက်ပံ့ကြီးလေးတွေကိုပဲတပည့်တော်တို့ကတတ်နိုင်နိုင်ငံတော်ဘတ်ဂျက်မှာအဲထောက်ပံ့ကြီးလေးတွေပေးနိုင်ရင်ပေးနိုင်သလောက်ပို့တိုးရင်တိုးနိုင်သလောက်တပည့်တော်တို့ကောင်းနေဆိုတဲ့ကြောက်အချက်ကိုတပည့်တော်တို့ဆွေးနွေးထားပါလေဆွေးနွေးထားပါဒါကြောင့်မလို့တပည့်တော်တို့ကတော့ဒီဘက်တော်တို့ဒီလုပ်ငန်းဒီအစရေရစီရနာနဲ့လုပ်တဲ့စီရနာနဲ့လုပ်တဲ့ဘုန်းတော်ကြီးတွေပညာရေးကျောင်းဖြစ်တယ်။ကိုယ့်အကူပဋ္ဌာယိတစိတ်နဲ့လုပ်တဲ့လုပ်ငန်းဖြစ်တယ်။မိမိကိုယ့်အကူမျိုးချစ်စိတ်ဓာတ်နဲ့လုပ်တဲ့လုပ်ငန်းဖြစ်တယ်။ကိုယ့်အကူကိုယ့်ရဲ့နိုင်ငံသူနိုင်ငံသားကလေးငယ်တွေစာမတတ်သူပပြောင်းအောင်လာလူပုံလည်းမတင့်တဲ့အောင်ဒါစီရနာထားလုပ်တဲ့လုပ်ငန်းဖြစ်တဲ့အတွက်တပည့်တော်တို့အနေနဲ့တပည့်တော်အနေနဲ့ဒီမှာရှောက်ထားကျင်တာတော့တပည့်တော်တို့ဒီအခြေခံအခုဖက်ပေါ်လာမဲ့အမျိုးသားပညာရေးဥပဒေလာရင်တမျိုးတမိတွေကြောင်းသွားနိုင်ပါလေအဲ့ဒီကြရင်တပည့်တော်တို့ကအဲတပည့်တော်တို့ဒီမှတ်ချက်တွေလည်းဖြစ်လာနိုင်ပဲလို့တပည့်တော်ယူဆပါတယ်ဒါကြောင့်မလို့တပည့်တော်တို့ကခံတီးပေါ့ဗျာနည်းနည်းလေးတော့သီးခံပြီးတော့မှတပည့်တော်တို့စိတ်ရှည်သီးခံစွဲတံပြီးတော့မှအဲလည်းစောင့်ပြီးတော့မတုတ်သွားမယ်ဆိုရင်လည်းတပည့်တော်တို့ရဲ့ဟလာဒီတပည့်တော်တို့ရဲ့ဘုန်းတော်ကြီးတွေပညာရေးကျောင်းတွေဟာတပည့်တော်လိုအပ်ချက်တွေပြည့်စုံလာမယ်လို့လည်းတပည့်တော်ဒီတရားမှာလည်းဆွေးနွေးလိုပါတယ်အဲတပည့်တော်တို့ကနောင်မှာအဲခုနပြောလိုပါပဲတပည့်တော်ဒီတခါဘုန်းတော်ကြီးတင်ပညာရေးကျောင်းကြီးရဲ့စံသက်သက်မှတ်မှတ်ကိုဒီတခါတပည့်တော်ဘာကကျောင်းကြီးအစည်းအဝေးတွေလုပ်လို့ရှိရင်တပည့်တော်တို့အဲ့ဒါကိုအဲဘူလာတန်းကျောင်းမှာဘယ်ဆင့်ဘူလုံးမှာဘယ်ဆင့်အလဲတန်းမှာဘယ်ဆင့်ခက်တန်းမှာဘယ်ဆင့်ပေါ့အဲအဲ့ဒါတွေတပည့်တော်တို့တိတိကျကျဆွေးနွေးသွားပါမယ်အဲဒီမှာတော့တပည့်တော်တို့ကအကြံမြင်တော်သင်ကြားရေးဆရာဆရာမတွေပြည့်စုံတာရှိလားမရှိလားအဲသင်ထောက်ကူပစ္စည်းတွေရောကျောင်းမှာရှိရလားအဲသင်ထောက်ကူပစ္စည်းရမကျခုနပြောတဲ့ကျောင်းသင်ဘုံတို့ဒီလိုတွေပေါ့ဗျာသူအခန်းတွေရောရှိရလားတို့ကျောင်းဆောက်ဦးတွေရောသင်ရလားတို့နောက်တကကျောင်းဘုံတော်ကြီးသင်ပညာရေးကျောင်းကဒီကျောင်းဘုရားရောသာသနာနယ်မြေကြပါလားအဲအဲ့ဒါမျိုးတွေပိုင်ဆိုင်မှုထောက်ထားတွေဒီနေရာတွေလည်းတပည့်တော်တို့ကအဲတပည့်တော်တို့ကကြည့်ပါလေခင်ဗျာအလားတူပါပဲအစိုးရတွေဖွင့်နေတာနဲ့ကျောင်းတွေကိုပြီးသလားဝိသလားတပည့်တော်တို့ဒီမှာလဲပြောပါတယ်ဗျာတပည့်တော်တို့တပည့်တော်တို့ဒီကွင်းစင်စစ်တဲ့ကတပည့်တော်တို့ပိုသိရတာပေါ့ပြောပါတယ်အချို့ဆိုရင်เนี่ยတပည့်တော်တို့အခြေခံပညာကျောင်းနဲ့ဘုန်းတော်ကြီးပညာကျောင်းနဲ့ကတ်နေတာတဲ့ဟိုအခြေခံပညာကျောင်းဘက်မှာမတွေ့ဘူးတဲ့ကျောင်းသားဒီဘုန်းတော်ကြီးပညာကြီးကျောင်းမှာပဲအကျောင်းသားတွေကပြည့်နေတဲ့နေရာတွေလည်းအများကြီးတွေ့ပါတယ်အကြောင်းဘုန်းတော်ကြီးတင်ပညာရေးကျောင်းနေမှာလဲအားတာတဲ့ချက်တွေလည်းအများကြီးရှိတယ်ဆိုတာတပည့်တော်တို့တွေ့ပါတယ်ဒါကြောင့်မလို့ဘုန်းတော်ကြီးတင်ပညာရေးကျောင်းနေရအဲအားတာတယ်ဆိုတော့အားလုံးအားတာနေလဲဆိုတော့ဒီချုပ်ကျောင်းနေမှာလဲတကယ်တမ်းအားနေတာလည်းရှိပါတယ်ဒါကတော့တပည့်တော်တို့လက်ခံမှာဖြစ်ပါတယ်အားတာချက်အားနေချက်ဆိုတာလည်းအနည်းငယ်ရှိပါတယ်သို့တော်လည်းအများစုကတော့တပည့်တော်ယုံကြည်ကြတော့ဘုန်းတော်ကြီးတင်ပညာရေးကျောင်းနေမှာအားတာပါတယ်ခင်ဗျာခုနဆရာတော်လျှောက်တယ်လို့ပဲဘုန်းတော်ကြီးတွေပညာရေးကျောင်းတွေကို
ซูยานเนตานายวุญญิฐานะกะนึกโกนึกโกยันจองสิทธิ์แท้ดองบ่ปูบี้บ่าวสุเลยจองก็ตะเป็ดดองนี่แห่ช่อต้าบ่าเลยพะเอาตาตนาเอวุญญีสุรากะอัญเชิญพะยาโรจองยองอัญเชิญพะยาโรอัญเชิญพะยาโรซ้วนญาตะเป็ดดองว่าซ่ามาอะตะเป็ดดองว่ากัดปี้ยาเวตะเป็ดดองว่าအဲ့တော့တာနာယီဝကြီးဆိုမဲ့တိကြီးပုတ်ပါဦးအရှင်ဘုရားတို့ရဲ့ကပ်ပြရပါပဲဗျာအဲတပည့်တော်ကတော့အပုထုဇဉ်ဆိုပေမဲ့လို့လေတပည့်တော်ကတော့ငါးပါးတိလာကိုတော့တပည့်တော်ကတော့မြင့်မြန်အောင်စောင့်ဖိမ့်ပါတယ်အဲမြင့်မြန်အောင်စောင့်နေတစ္ဆာမဆိုးတော့လည်းပဲတပည့်တော်ကတပည့်တော်မနီးရဆိုတဲ့တပည့်တော်ကားစီလာတယ်တပည့်ကအိမ်ကနေထွက်လာတဲ့အခါကျတော့တောင်ကြီးတက်လာတော့တပည့်တော်ရဲ့ကားကိုသူကခြင်နေပါလိမ့်မချောက်တော့ညတွေကဝင်ထားတဲ့ခြင်တွေကဒီထဲထဲမှာတခါတဲ့တောင်ကြီးထီကိုဒီလိုကားထဲမှာချင်းငါချင်းလေးငါကောင်ဝေးတာအဲတခြားလူဆိုရင်တော့အဲ့ဒီချင်းကိုနှိပ်ကုတ်လိုက်ပါတော့တပည့်တော်သာသနာရေးဝန်ကြီးလေမာဘသီလခံယူထားတော့တပည့်တော်အဲ့ချင်းလဲကဲကြိုက်ပါတော့ကြောက်တော့လဲမလုပ်တော့ခြောက်တော့ခြောက်တာပေါ့တတ်တော့မတတ်ပါဘူးတပည့်တော်အဲအကြောင်းတပည့်တော်ကရှင်ပြားတို့ကပ်ပြရပါနော်ဒါကြောင့်မို့လို့ရှင်ပြားတို့နေနဲ့လဲတားရဲရှိပါတယ်အဲရှင်ပြားတို့နေနဲ့လဲကျောင်းဒီရဲ့ကျောင်းဒီရဲ့ခက်ခဲုံလဲတပည့်တော်နာမည်နဲ့ခက်ခဲရှိရင်တပည့်တော်ရဲ့နာမည်နဲ့ဦးစိုးဝင်းပြည်တော်စုကျင်သာသနာ့ဝန်ကြီးဌာနရုံးမှ31နေပြည်တော်စုပို့တာပို့ပါအဲ့တော့ရှင်ပြားတို့ရေးရင်တပည့်တော်လေးလေးစားစားဖတ်ပါမယ်ဟောအဲ့စာရေးပေါ်မှာအစားရှင်ပြားတို့ဘွဲ့နာမည်လားဘယ်ဘုန်းတော်ကြီးတွေပညာရေးကျောင်းတော်လုပ်ပါတပည့်တော်တို့တို့ဝတ်ရင်လိုအပ်တယ်လို့လဲတပည့်တော်တို့တတ်နိုင်သလားအဖြစ်စည်းပေးတာတို့အတူခံပေးတာတို့လဲတပည့်တော်တို့လဲတတ်နိုင်တာလေးတွေရှိပါတယ်တပည့်တော်တို့နဲ့လဲတပည့်တော်တို့လည်းဆိုင်နဲ့တတိလည်းရှိတဲ့ခါကျတော့အာတို့ဒီကျောင်းကတော့တို့တော့ခက်ခဲနေရှိနေတဲ့ကြားတယ်ခင်ဗျားတို့ပြဒါလေးတွေမလုပ်နိုင်ဘူးလားဆိုတော့လည်းတော့မှာပေါ့ဗျာအနောက်တစ်ချိန်မှာလည်းအရှင်ဘုရားတို့ရဲ့ကျောင်းတွေမှာလည်းပြည်ဘောကတွေထောက်ပံ့နေရောအလားတူပဲအဲသင်ကြားမဲ့ဆရာတို့ဆရာတွေအတွက်လည်းအဲခုနကထောက်ပံ့ကြီးတွေရာလည်းအဲခုနကလိုပဲဒီတယ်မကလည်းဖြစ်လာနေကြကျောင်းတွေလည်းတပည့်တော်ရှိတယ်လို့လည်းရှောက်ထားชาวดาลเรียกพี่อ่ะเออคุณน่ะอโซนอนก็แลดีมาโหอุโซต้นโนบาดูแลซื้อนิดทอดบาได้แม่เรารู้อะหุโลแม่เรารู้ดีมาตะแม่เรารู้ดีหนองตองสู่ดาตะแม่เราโกไดก็ตะแม่เราเนี่ยอัญชิญพะยาโดตะแม่เราเนี่ยสนีอัญชิญพะยาโดตะกมาอี้โกไดตองยี้ดูဖြစ်ပါတယ်ဒီโหป้องอ่ะตะแม่เราเนี่ยไม่เส้มหรอกพี่อ่ะအတပဲ့တော်တို့ကငငယ်တည်းကလည်းတောင်ကြီးကောက်လိုက်နေကြတော့ဒီဟိုဘုံတစ်ခွင်ဆိုတာတပဲ့တော်ကအကုန်နှံ့နေပါလေခင်ဗျာ။ဒါကြောင့်မလို့တပဲ့တော်တို့ဒီမှာလဲနောင်တော့ကတပဲ့တော်တို့ဆရာတော်ကိုလည်းတပဲ့တော်တို့နေနဲ့အခုလို့ညီလာခံဖြစ်မြောက်တဲ့အတွက်လည်းတပဲ့တော်နေနဲ့လည်းအထူးအဲဝန်တာကိုယူကြောင်းလည်းပြောတယ်လို့ဆရာတော်ရဲ့အဲခုနကိုစွန့်ဆောင်နေမှုလို့တပဲ့တော်နေနဲ့လေးစားပါလေခင်ဗျာ။တပဲ့တော်တို့ဒီမှာဒီလိုဆုလိုက်တဲ့ခါကျတော့လည်းဒီထဲမှာလည်းတပည့်တော်ဆွေးနွေးတဲ့ဆရာတော်တွေရှိပါတယ်။ဘုသင်ဖောင်တော်ဦးဆရာတော်တို့ပါလို့ဆိုသူတို့ကဆရာတော်တို့ကနိုင်ငံတကာအမြင်ရှိတာပေါ့။နိုင်ငံတကာအမြင်ကျဲတော့လေဆွေးနွေးတဲ့ခါကျတော့အာဒီလိုပညာကြီးနိုင်ငံတကာမှာပညာကြီးတွေဟာဒီလိုတွေရှိပါလားဆိုတော့လည်းရှင်ပြားတို့လည်းပိုတိသွားတာပေါ့ဗျာ။ဒါပေမဲ့လို့တိသွားပေမဲ့လို့လည်းတပည့်တော်ပြောချင်တာကတော့တပည့်တော်တို့ရဲ့ဖောင်တော်ကြီးတဲ့ပညာကြီးအကြောင်းကဘာလို့လဲဆိုတော့ဒီ step by step ပေါ့step by step တော့လုတ်သွားမှာပေါ့ဗျာတပည့်တော်တို့အိမ်တော်တစ်ခုလို့ပေါ့အိမ်တော်တစ်ခုမှာအိမ်တော်ထူထောင်နေဆိုရင်တပည့်တော်တို့ရေခဲတစ်တာအစဝယ်လို့မရဘူးခင်ဗျာဟုတ်လားအဲကောင်ကအစဝယ်လို့မရဘူးခင်ဗျာဘာလို့အောင်မလို့ဆိုတော့ပကန်းခွက်ရောက်ကစပြီးတော့မှတပြေးပြေးနဲ့သူ့မှာဆုဆောင်ပြီးတော့မှစောင်းချင်တော်လေးရစတပြေးပြေးနဲ့အဲတပည့်တော်တို့စအိမ်တော်တဲကစဆိုရင်ကွမ်းကတောင်မဝင်နိုင်ဘူးဆောင်ပါပါလေးပဲဒီမှာအေးလေကိုွေးမှာပဲကိုွေးအေးရမှာပဲဒါမဲ့တဖြည်းဖြည်းတော့ဘာလို့အောင်လဲဆိုတော့ဝမ်ကကြီးနေဖြစ်လာမယ်အဲတဖြည်းဖြည်းနဲ့လေလုံးမိုးလုံးဖြစ်လာမယ်နောက်တစ်ချိန်ကျရင်သူပတ်ဆံရှိလာရင်ဆိုတော့ဒီဆောင်တွဲမှာအဲကုန်းဖွင့်လိုက်ရင်ကိုနွေးလာတဲ့အဲကုန်းကခုဆိုပေါ်လာပြီပေါ့အဲဟီတာဒီပိုင်းနဲ့နေလို့ရတော့မှာဒီလိုတော့သူက step by step ညစ်နဲ့ညစ်မှာပဲရပါမယ်ခင်ဗျာတပည့်တော်တို့ဒီနေရာမှာလည်းစင်ရှင်ဖို့ကတော့တပည့်တော်တို့နိုင်ငံကူတိုင်ကလည်းပုံပြိုးစဲနိုင်ငံဖြစ်နေတော့ပုံပြိုးစဲနိုင်ငံဖြစ်ပေမဲ့လို့လည်းဒီအစိုးရလက်ထက်မှာတော့ရှင်ပြားတို့အများကြီးတပည့်တော်တို့ဒီနိုင်ငံတော်တမရာကြီးရဲ့ဦးဆောင်မှုပေါ့လေဦးဆောင်မှုနဲ့တပည့်တော်တို့ကကမ္ဘာလဲမှာမြန်မာဆိုတာအရင်ကမသိဒီနေ့
สู้ดีนี่สู้อะไรแท้มาတော့ดีสู้อะไรแท้มาတော့เมียนมาဆိုတာတကဘာလုံးอ่ะตีตွားတယ်တကဘာလုံးอ่ะตีตွားတယ်နောက်ဓာတ်ดูပါပဲเมียนมาဆိုတာနိုင်ငံညာတော့ရဲ့မျက်နှာပန်းတော်တတ်သွားတယ်မင်းတို့မြန်မာတွေကအထီးမကြံဘူးမင်းတို့မြန်မာတွေကဒုနဲ့ဝင်စားလာရင်ဆိုတဲ့အနေဒါနိုင်ငံတကာရဲ့ထောက်ပံ့နေရလဲအခုဆိုရင်ဒါပေါ်ထွန်းလာတဲ့အနေအထားဖြစ်ပါတယ်ဒီခေတ်တော့ဆိုရင်တပည့်တော်တို့မြန်မာကစင်ကာပူလိုနိုင်ငံမျိုးကိုသွားတာပဲမြန်မာဆိုရင်ဓာတ်လီကားမှာမြန်မာနဲ့အဲစင်ကာပူရီးယားနဲ့ရင်ဆိုင်ရင်ပဲမြန်မာဆိုရင်နှာခေါင်းရှုပ်မြန်မာဆိုရင်ပဲတကယ်လူရိုင်းနေလူရန်ကားတွေတကားဘာမှမသိဘူးဆိုတဲ့သဘောမျိုးတွေပေါ့ဒီနေ့တပည့်တော်တို့နိုင်ငံဟာအများကြီးဝင်ဆက်လာပါတယ်ဗျာဝင်ဆက်လာပါတယ်ဗျာဒီနေရာမှာလည်းတပည့်တော်ကတော့နည်းနည်းရှာမြန်းရှည်နေမှန်းမသိဘူးဘယ်တော့ရှင်ပြားတို့ရှင်ပြားတို့ကြောင်းနေ ਉਹ လည်းတပည့်တော်ဒီစာအုပ်ဒီတပည့်တော်တို့တတ်နိုင်တယ်လို့ပေါ့ဗျာတပည့်တော်စာအုပ်နှစ်သိန်းလောက်ရိုက်ပြီးတော့မှတပည့်တော်ဘာခါကြောင်းနေလဲဒီကြောင်းတစ်ကြောင်းအနည်းဆုံး9ဘုံလောက်ဝေးပါတယ်ဗျာတပည့်တော်တို့တကယ်လို့အဲအကြောင်းပြုဖို့နဲ့မရဘူးဆိုလို့ရှိရင်လည်းတပည့်တော်တို့သာသနာရေးတက်ဆိုင်ရာနှိစက်တဲ့သာသနာရေးကုသိုလ်စီမတောင်းမှာတပည့်တော်တို့ပို့ပေးပါမယ်ဒါလေးတွေတပည့်တော်တို့ကအရှင်ပြားတို့တပည့်တော်တို့သင်စေခြင်းပါလေဗျာတပည့်တော်တို့သင်စေခြင်းပါလေရင်ကျိလိမ့်ပါလေတပည့်တော်ဒါကတော့တပည့်တော်ပြည်တော်စုဝင်ကြီးဖြစ်လို့သုံးလပြည့်မြောက်တဲ့နေ့မှာတပည့်တော်ထုတ်တာပါတပည့်တော်တို့စီမံတက်တဲ့ပညာတက်တဲ့တပည့်တော်တို့ဆရာကြီးများနဲ့တပည့်တော်နဲ့ပေါင်းပြီးတော့မှတပည့်တော်တင်တာပါအဲနောက်နာလေးတော့တပည့်တော်ဝင်ကြီးတပည့်ကိုဒါလေးပြေးလိုက်တယ်သူကအဲ့ဝင်ကြီးရတဲ့သူ့မိလေးကိုဒီစာအုပ်လေးပေးလိုက်တယ်။သူ့မိကပြန်ပြောတယ်တဲ့။ဟုတ်ကူ။ဒီထဲမှာစာမျက်နှာ40လောက်ကြီးရတော့ကားအတိတယ်တဲ့။နောက်ကြောက်တော့148မျက်နှာပါ။နောက်ကြတော့တာတာသိမသိဘူးလို့ပြောတယ်တဲ့။အဲ့တော့ဝင်ကြီးကသူ့မိကိုဗာပြောလဲဆိုတော့ဟုတ်တယ်ငါမိမင်းစာမျက်နှာ40လောက်ကတော့အဲ့ဒါမင်းတိရအဲ့နောက်ပိုင်းမှာမင်းမသိတာတော့မင်းအဖေကိုဖတ်ခိုင်းနေမင်းအဖေသိဖို့လိုလေတဲ့ဒီထဲမှာငါအကုန်ဖတ်ပြီးပြီတဲ့ဒီထဲမှာတပည့်တော်တို့ကဒီလူကြီးတွေပါသိဖို့အတွက်ဒီနေ့တောသားတွေရာစာအရက်တောက်တယ်စိလိတောက်တယ်ကွမ်းစားတယ်ငေါင်းကစားလုပ်တယ်ပတ်စံချီးဖို့အတွက်ဝန်လေးဘူးအဲ့အဲ့ဒါမျိုးဖြစ်နေတော့တပည့်တော်ဒီထဲမှာလူကြီးတွေပါသိဖို့တပည့်တော်တို့ဒီနေ့တစ်တိုင်းတပီလုံးအတွက်အားလုံးရည်ကြီးဖို့တပည့်တော်တို့ဒါကိုရည်ရွယ်ပြီးတော့မှတပည့်တော်ဒါကိုပုံဝီကြီးဖြစ်ပါတယ်တပည့်တော်ကိုယ်တိုင်လည်းတောသားပါပဲတပည့်တော်အယက်မတက်ပါဘူးစိတ်လေးမတော့ပါဘူးကွမ်းမစားပါဘူးတပည့်တော်ချဲလဲတပည့်တော်ကုသားမဟုတ်ပါဘူးတခါမှမကုန်ဘူးပါဘူးတပည့်တော်တို့ဒီလိုတွေပေါ့ဗျာအဲတပည့်တော်တို့တွေ့ရတော့တပည့်တော်ရှီတန်းမှာရောက်တော့ဝါဒီယာမှာရောက်တော့ကဲမင်းတပည့်တော်ပြောတယ်မင်းဒီဝါထဲမှာမင်းချဲမထုတဲ့လူမင်းကရင်ပြည်နယ်မှာရောက်တော့ချဲမထုတဲ့မင်းဒီကွာပြောမှာမင်းရှာသားဆိုတော့ကြတော့တပည့်တော်ဘူကြီးကြော်စီရဆိုတော့တပည့်တော်ပြန်ပြောတယ်အဘရဲချဲမထုတဲ့လူတော့ဒီရွာထဲတော့မရှိဘူးလေအကုန်ထုတယ်တော့မင်းရမ်းမပြောနဲ့မင်းအလုပ်တစ်ခုရမ်းမပြောနဲ့ဆိုတော့မင်းငါတပတ်ပြည့်ရင်တပတ်တော်မင်းလိုက်လေးလာလဲဒီရွာလုံးမင်းတပတ်ပြည့်ရင်ငါပြန်ပြောစမ်းဆိုတော့ပြန်ပြောတယ်အကုန်ထုတယ်ဒီအဲ့ဒါဆိုမင်းကငါမင်းမယ်ကျော်ရမှာကိုကလမာကြီးတယောက်ရှိတယ်ဒေါ်မဲတင်းမင်းသေးဖို့တောင်းမှမင်းဒီအိယာပေါ်မှာပဲနေနေပြီမင်းကဲမင်းကဲမင်းသူခုလာမင်းပြောတာခုတယ်တဲ့ကျွန်တော်သေချာမိတာတဲ့ငါမသေးခင်ချဲလိုက်တော့တခါတော့ပေါက်သွားခြင်းတယ်ပြောတယ်ကဲအဲ့ဒါပြောတယ်နောက်တစ်ခါဟိအောင်ငါလာစဉ်စန်ဒေးစီတဘုံလူတွေကငါဆရာတော်ကွာလို့အရှင်ဘုရားတစ်ချက်တစ်ချက်သူတိုင်တော်ခံလိုက်သေးတယ်ဒါတပည့်တော်တပည့်တော်တို့တန်ဃာတွေကိုပုတ်ချတယ်ဘုပေါ့တပည့်တော်လက်တွေ့ဒါအမှန်လေးပြောတာပါအဲ့တော့ပုတ်ချတော့အဲ့တော့ဘယ်လိုဖြစ်လို့ဆိုတော့အဲ့တော့ဆိုတော့မင်းအဲ့ဒါဆိုရင်ကွာတော့မင်းဟိုတို့ဒီတို့တပည့်တော်ကပြောမှုဆိုတော့တို့တက်ကုန်းပေါ်ကလူတွေရောမင်းထူလာဆိုတော့အကုန်ထူတယ်ဟာအခုတည်းဆိုဟာမင်းဟာမင်းရောဆိုကျွန်တော်လည်းထူတယ်ကဲပြီးရောကျွန်တော်လည်းချက်ထူတယ်တဲ့ကဲနောက်တစ်ခါကျတော့အဲ့တော့ဆိုကွာတော့မင်းဒီဒီဝါလုံးဘဒူလို့မထူးလို့ဆိုတော့အဘတယောက်ပဲရှိတယ်ကြာတဲ့လူကုန်ချက်ထုတ်နေတယ်အဲဒီဆွဲတဲ့ဘောကတော့ဒီမဲပါပါတယ်ဆင်းရဲဖြစ်စေတဲ့အကြောင်းဒီဆင်းရဲတာဘာကြောင့်ဆင်းရဲတယ်လဲ
chan da ba da phaya ye ho cha che di le ho wun ji lo pyu su tha ba de da li le ko ya ywa lu di lu ji di ba da li di ho song ma bu twe lu ba de lo de ba do ni ne chong yin le de ba do shao tha ba de ba do lo pyo chin na do de ba do lo lu di ye ma de ba do di ni ba phit le so do ho di di ba pyo mle so do a thong ne a chong mya ni da bo အဖြုံများနေတော့ခြွေတာဆူဆောင်းအောင်မယ်ဆိုတာမသိဘူးတကြက်ဆိုတဲ့တံပိုးနားမလဲဘူးတကြက်ကဒီတကြက်ကမှတသိအဲ့တကြက်ဒီဝမ်ဘီလီယံထိဒါတကြက်ကမှပေါင်းသွားတယ်ဆိုတာသူသိသွားရင်သူကဖြုံတဲ့သုံးသိရင်လည်းပိုကောင်းသွားတာပေါ့ဗျာရင်ကျေးလိမ့်မှာဆိုတာလည်းဒါလေးတွေလည်းသူကလည်းဗျာတပည့်တော်ဒီထဲမှာဆိုရင်နှုတ်ဝစီကိုဘယ်လိုစောင့်ထင်းရမယ်လားနှုတ်ဝစီဘယ်လိုစောင့်ထင်းရမယ်ဆိုတော့ပါပ
ဒီကြောင့်ဘုရားရှင်ကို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 ဘုရ
သူကတော့ယဟန္တာကိုရည်ရွယ်တာမဟုတ်ဘူးဒါမဲ့နာယီတကယ်ကြားခဲ့တာယဟန္တာမှကြားခဲ့တာအကြောင်းမလို့အဲ့ဒီဝစီကံကိုကြွေးကြောက်သူကငရဲကိုကြားတယ်ပြန်ဘဝပေါင်း900မကောင်းတဲ့မိမလှုပ်ရှားတာဖရာလက်ထက်ကြမှာအမ္ဘပါဠိဆိုတဲ့ဒီမှာဖြစ်ပြီးတော့မှယဟန္တာမှဖြစ်သွားတာဒါလေးတွေတပည့်တော်ထဲထဲမှာတလုံးစားဘူးသူကျေးဇူးမေတ္တာအကျိုးနောက်တကဥပုပ်တကျင်းဆောက်ဝံများပြန်60တကဘာအပေမလားတဲ့ဇလန်းနေဒါလေးတွေတပည့်တော်ထည့်ထားပါတယ်အရှင်ဘုရားတို့နောက်တောင်းဆရာတော်တွေတပည့်တော်အုပ်ရည်ပြောတော့ဒီနေ့ပွဲမှာတထောင်စားပါတယ်ဒါလေးတွေတပည့်တော်တို့တပည့်တော်တို့အားလုံးနဲ့ပြန်ပွားပြီးစီလိုပါတယ်လို့တပည့်တော်တွေနဲ့ရှောင်းသားနေပါဆရာမများရဲ့သင်ကြားမှုရည်ထင်းမှာဆရာဆရာမများအားလုံးဘာကကြီးကြပ်ရေးဖွဲ့မှာပြီးမှပြူထားသောသင်ကြားမှုဆိုင်ရာသင်တန်းအနည်းဆုံးတစ်ခုတယောက်ကြီးဖြစ်ရမယ်လို့ပါပါတယ်ဗျာရပြတော့သင်တန်းတွေကိုလွတ်ပါတယ်ဗျာဒါမဲ့စေရနာနဲ့လောလောတဲ့နေရာမှာတချို့ဆရာဆရာမတွေသူ့ရဲ့အတက်ကဲကြောင့်ဥပမာအိမ်တော်ကြသွားမယ်ဥပမာမိဘကျမ်းမာရေးမကောင်းလို့အိမ်ပြောင်းသွားတာမျိုးကြုံတဲ့အခါမှာဆရာဆရာမလွတ်လပ်တဲ့ရှိပါတယ်ဗျာသင်တန်းမတည့်ရသေးတဲ့နောက်တဲ့ဆရာမတယောက်ဆရာတယောက်ကိုစားထိုးတဲ့အခါမျိုးမှာမိတော်တို့ဒီဘုံတော်ရင်ပြန်ရေးအကြောင်းအတွက်ဘယ်လိုဆရာဆရာမမျိုးကိုဆက်လက်ပြီးတော့မှသင်ကြားခွင့်ပြုမယ်ဆိုတာကိုအခုကြောက်တော့ကြတဲ့ဆရာတော်ဘုရားများနဲ့ဝန်ကြီးများကဒါတိုင်းဝန်ကြီးတို့ကအစပြုပြီးတော့ဆွေးနွေးပေးခြင်းတော့ပါဗျာမိတော်ဆောင်းသားပါမလို့ကမိတော်စီနေတဲ့မှာဘုံတော်ရှင်တွေကြားရေးကြီးကြပ်ရေးဖွဲ့မှဖွင့်နေတော့လက်မှတ်ရတဲ့သင်တန်းစင်ဆရာမတို့ပြောဆိုတာဒါစီးနေပါဗျာဒီစီးနေကမရှိမဖြစ်ပါဘူးဗျာ international မှာဥပမာ australia နိုင်ငံမှာကလေးတယောက်ကိုစာတင်လို့ရှိရင်တင်တန်းစင်တာမဟုတ်လို့ကြည့်အဲ့ဆရာမကိုတရားစွဲခံရပါလိမ့်မယ်။နောက်ပါတပြည့်နိုင်ငံလည်းဒီတိုင်းဖြစ်လာမှာပါဒီတိုင်းဖြစ်လာမှာကိုမျှော်လင့်ပြီးစီးနေတဲ့မှာတပြည့်တို့ကိုကြည်ကြရေးဖွဲ့ရအတူတူစွဲထားတဲ့စီးနေတစ်ခုဖြစ်ပါတယ်။အဲ့တော့အစမရတို့အခုလောလောဆယ်တပြည့်တို့ကဒီစီးနေပါနေပြီလေလို့တင်တန်းတက်ပြီးတော့ပြောင်းပြောင်းပြောင်းသွားတဲ့အခါမှာနောက်တဲ့ဆရာမတယောက်ကိုဘယ်လိုဆရာမမျိုးကိုခန့်ရမလဲဆိုတော့ဘယ်လိုဆရာမမျိုးမှမဟုတ်ပါဘူးဆယ်တန်းအောင်ခန့်လို့ရပါတယ်ဗျာဒီလိုဒီလိုပဲစဉ်းစားပါလေဆက်တော့အခက်ပြီးတော့အဲ့ဒီဆီယာမကိုတင်တန်းနေဖြစ်ပေါ်လာတဲ့အခါမှာတင်တန်းပေးလိုက်ရင်ပြစ်စာပြည့်သွားပါလေလို့ဒီလိုပြန်ပြီးဖြေချစီပါလို့ပြောကျေးဇူးတင်ပါတယ်ဟုတ်ကဲ့မေးခွန်းတစ်ခုလောက်တင်ပါရစေခင်ဗျာဆရာကဆရာတော်ခင်ဗျာမေးခွန်းတစ်ခုလောက်တင်ပါမယ်ခင်ဗျာအရှင်ဘုရားကိုမေးတဲ့တပည့်တော်ကဆရာဆရာမတွေကိုတပည့်တော်မကန့်တတ်ဘူးခင်ဗျာဘာကကြီးကြရေးဖွဲ့ရရပဲတပည့်တော်တို့ဒီတပည့်တော်တို့ကတော့တပည့်တော်ကိုပြေးနေတာတော့ကျောင်းသား40ကိုဆရာတယောက်လုံးထောက်ပံ့တာဟုတ်ဒီတဲ့20ရှိရင်လည်းတကယ်လို့40တဲ့40တဲ့နည်းရင်လည်းတပည့်တော်တို့က40ဖြစ်ပဲအတတ်မှတ်ပါတယ်တပည့်တော်တို့ကတော့ဘယ်ဆရာမဆိုတော့မပြေးပါဘူးအဲကြောင့်မလို့ဒီဆရာမနဲ့ပတ်သက်လို့ရှိရင်တော့ဘာကကြီးကြရေးဖွဲ့ရရပဲတပည့်တော်တို့ကြီးကြတာပါဗျာတပည့်တော်တို့ကတော့ထောက်ပံ့ကြီးလေးပဲတပည့်တော်တို့ကအဆောင်ရပြည်တဲ့အနေထားလေးဖြစ်ပါတယ်။ဘယ်ဘက်ကတော့မေးပါမယ်။ဆရာတော်တွေဖြေလို့ရမှာမဟုတ်ဘူး။ဦးကြီးတွေဖြေရမှာမေးပါမယ်။
ခက်ခဲမယ်ဆိုရင်တော့မဖြေလဲရပါလေဦးဇင်းတို့ကြောင်းနေမှာမြေလည်းမပေးရဘူးအဆောက်အဦလည်းမကူညီရဘူးဆရာဆရာမလည်းချထားပေးဘူးမပေးဘူးလစားလည်းထောက်ပံ့တာနည်းနည်းပဲရှိပါသေးတယ်ကိုယ်ပိုင်အထက်တန်းကျောင်းနေအလယ်တန်းကျောင်းနေပေးပြီးတော့ဘုန်းကြီးတွေအတွက်ကြတော့အလယ်တန်းကျောင်းဘယ်လိုအခက်ခဲမျိုးတွေရှိလို့ပါလဲဖြေကြပေးပါဦးကြီအဲ့တော့မပေးဘူးဆိုတဲ့အနေအထားမျိုးတော့မဟုတ်ပါဘူးဗျာ။အဖုံးတော်ကြီးတည်ပညာရေးကျောင်းနေဟိုတပည့်တော်တို့ဒီရောက်စင်တော့ငါတပည့်တော်တို့ကသာသနာရေးဝန်ကြီးဌာနကမူလတန်းနဲ့မူလုံထိကိုကြည့်ကြမပညာရေးရတော့ဖိုကယ်ပေါ့ဗျာ။ပညာရေးဝန်ကြီးဌာနဆိုတော့ဖိုကယ်ပေါ့အဓိကဟုတ်ဗျာ။ तू ကအဓိကဂိုင်တဲ့ခါကျတော့အဲ့တော့ तू ကတော့ဒီလိုအဲလေတန်းကျောင်းနေအဲထက်တန်းကျောင်းနေကြတဲ့ခါကျတော့ तू ကဘာနဲ့ကြည့်ရလဲဆိုတော့တပည့်တော်တို့ဒေတာရဲ့အခြေအနေပေါ့ဒေတာမှာအစိုးရထက်တန်းကျောင်းရှိတဲ့အနေထားမရှိတဲ့အနေထားတွေနဲ့ပြန်ပြီးတော့မှချင်းချင်းနဲ့အနေထားဖြစ်ပါတယ်မပေးဘူးဆိုတဲ့အနေထားတော့မဟုတ်ပါဘူးဗျာအဲဒါပေမဲ့တို့တော်လည်းပဲဒီနေရာမှာတပည့်တော်ရှောက်ထားကျင်တာကတော့ထက်တန်းကျောင်းနေထက်တန်းကျောင်းနေလဲသိပြီးတော့မှဟိုခုနပြောသလိုပါပဲထက်တန်းကျောင်းကြတဲ့ခါကျတော့တပည့်တော်တို့ကဘာတွေဖြစ်လာပြီလဲဆိုတော့ခုနပြောတဲ့ထက်တန်းကျောင်းကိုတင်ဖို့ဆိုလို့ရှိရင်တကယ်တော့ဒီမှာထက်တန်းကျောင်းနေဖွင့်ထားတဲ့ဆရာတော်တွေရှိပါတယ်မနေဘူးရုံးဝကံရတဲ့အနေထားတွေဖြစ်ပါတယ်တကယ်တမ်းထက်တန်းကိုတင်နိုင်ဖို့ဆိုတဲ့အနေထားတွေရတယ်ဒီဆရာတော်ဒီအဲမြေန်းဒီအကြောင်းဆရာတော်ဘာကောမတင်မဲ့ဆရာတွေကိုတရားပြရတဲ့ဒုက္ခလည်းတို့ကူတဲ့ထင်တော့တို့ကူတဲ့တော့မဟုတ်ပါဘူးမှာမူလာတန်းမှာတော့ဆရာထွက်သွားတယ်သိပ်မခက်ဘူးဒီနေ့ဆယ်တန်းကြတဲ့ကလေးတယောက်ကိုခေါ်ပြမှာဒီမူလာတန်းကိုသင်ခိုင်းလိုက်ရင်လည်းသူကသိပ်မခက်ဘူးပုံမှာကြတော့ခက်ခဲတာပေါ့အဲ့တော့ပြောချင်တာတော့တပည့်တော်တို့ကတ်တတ်မှုရေလို့မဟုတ်ပါဘူးဗျာတပည့်တော်တို့ပြောချင်တာကတော့ခုနတပည့်တော်ရဲ့အဖြေထဲမှာပါပြီးသားပါကြီးဘယ်တော့တော့မြို့သားပညာရေးဥပဒေထဲမှာဘာကအကြောင်းတရားနဲ့ပတ်သက်လို့တပည့်တော်တို့ထပ်မှပြီးတော့သတ်မှတ်ထားပါလေ။ဒါလေးပေါ်ထွက်လာရင်တပည့်တော်တို့အဖြေပေါ်လာမယ်ဆိုတော့အကြောင်းလေးပဲတပည့်တော်ဒီနဲ့ရှောက်ထားကြပါလေ။အလေတန်းနဲ့ပတ်သက်လို့ဘလို့အထက်တန်းနဲ့ပတ်သက်လို့ဘလို့ဆိုတာမြို့သားပညာရေးဥပဒေရတယ်တပည့်တော်တို့ဒါရေးဆွဲပြီးတော့မှနောက်မှရေရှည်တည်တံ့ခိုင်မြဲဖို့ဖြစ်လာမယ်ဆိုတဲ့အကြောင်းလေးတဲ့တပည့်တော်ဒီနဲ့ရှောက်ထားပါလေခင်ဗျာ။ဘုန်းကြီးခဏလေးပါဗျာဘုန်းကြီးကပြောတော်ပါတယ်ဒေတာအနေနဲ့အထက်တန်းကျောင်းရှိရင်ကိုဘက်ကလည်းအထက်ခဲဖြစ်မှာဆိုတော့မြို့ပေါ်မှာအထက်တန်းကျောင်းတွေအများကြီးရှိပါတယ်ကိုပိုင်ကျောင်းတွေလည်းအများကြီးရှိပါတယ်ဘာကကျောင်းကြတော့မရှိတဲ့အတွက်ဘုန်းကြီးထွေးချပြောသမှာဟိုဒါတပည့်တော်ရှောက်တယ်လို့ပဲလေဒီလက်ရှိနေသားမှာရှင်ဘုရားတပည့်တော်တို့ရဲ့မူဝါဒကိုကတပည့်တော်တို့ကသာနာရေးဝန်ကြီးဌာနကမူလာတန်းနဲ့မူလုံပညာရေးဝန်ကြီးဌာနကတော့လေတန်းကျောင်းပြီပဲတော်တော်စီကတော့တပည့်တော်တို့ရခင်မူရတွဲဖက်ထက်တန်းကျောင်းနှစ်ကျောင်းပေါ့ဒီလိုပဲရှိထားတာဖြစ်ပါတယ်အဲကြောင့်မလို့တပည့်တော်တို့ကလည်းအခုချိန်မှာသူအခုချိန်မှာတရှင်မလုပ်တာကအမျိုးသားပညာရေးဥပဒေရေးဆွဲနေတဲ့အတွက်မြူသားပညာရေးဥပဒေနဲ့တပည့်တော်တို့ရဲ့တပည့်တော်တို့လောက်တာနဲ့ဆန့်ကျင်ဘက်ဖြစ်နေရင်မသိပါဘူးဗျာအဲကြောင့်မို့လို့ရှင်ဘုရားတပည့်တော်ရှောက်ကျင်တာပြိပိနာမဟုတ်ပါဘူးမြူသားပညာရေးဥပဒေဟိုခဏလေးပြောပြပါလို့တပည့်တော်တို့ရဲ့အဲမကြမီပြောဆိုတာလေးပဲပြောပြရစီပြောတော့ပြောတယ်ဟိုကြီးသေးသေးချာချာတော့အဲ့ဒီဥပဒေထဲမှာထည့်ရေးဆွဲပေးမှလားမသိဘူးအဲတပည့်တော်တို့ဒီဥပဒေမှာတပည့်တော်ဆွဲပိုင်ခွင့်ရှိပါတယ်ဗျာအဲ့တော့ဆွဲပိုင်တော့ကျေစွတင်ပါတယ်ဝန်ကြီးပါဗျာတပည့်တော်တို့လည်းဒါကိုဆွေးနွေးပြီးသားဖြစ်ပါတယ်ဆွေးနွေးပြီးသားဆိုတော့တပည့်တော်ဒီနေရာမှာပဲပြောပြရစီဗျာပြောရင်တပည့်တော်စကားတွေတော့ကြာလွန်သွားမှာဆိုတပည့်တော်တို့တပည့်တော်လည်းဘုန်းကြီးကျောင်းသားဆိုတော့ခန်းစားချက်တစ်ချက်ရှိတယ်ဘုန်းကြီးကျောင်းတွေမှာဘုန်းတော်ကြီးတင်ပညာရေးကျောင်းတွေမှာအလေတန်းဒီတင်နေတဲ့တာမဏေတွေ
ဦးစင်းနေရှိတယ်သူတို့ကထက်တန်းကိုဆက်တင်ကြီးပြီဆိုတဲ့ခါကျတော့တန်းကြောင်းကိုကူးမယ်ဆိုတော့လူထွက်ရတယ်ဒီဟာလေးကိုစဉ်းစားဖို့တပည့်တော်တင်ပြထားပါတယ်အဲဒါဆိုရင်ဒါဆိုရင်တပည့်တော်တို့ဒါဒီဒါထက်သွင်းစဉ်းစားမယ်ချက်ဖြစ်ပါတယ်အလားတူပါပဲတိလာရှင်နေဆိုလို့ရှိရင်လည်းအဲခုနကဘယ်လိုလေရန်ပြီးရင်အဲထက်တန်းဆိုတော့ ဒီမှာမထားကြမဲ့တဲ့သဖြင့်ရှင်းထားတာပေါ့အဲဒီလိုဖြစ်မှာဆိုတဲ့အတွက်တပည့်တော်ကတပည့်တော်တရားတွေကိုတပည့်တော်တို့အကြံပြုချက်အနေနဲ့တပည့်တော်အဲထည့်သွင်းထားပြီးဖြစ်ပါတယ်အဲကြောင့်မို့လို့တပည့်တော်တို့အရှင်ဘုရားတို့မျှော်မှန်းထားတာဟာဒါတပည့်တော်ယူဆချက်ကတော့မူဝိတဲ့ကာလမှာဖြစ်လာမယ်နေသားဖြစ်ပါတယ်ဒါဘုံတော်ဦးဘုံတော်ဦးဆရာတော်ကြီးဆိုရင်ဒါရေးတမ်းပြောပါတယ် private ကြောင်းတွေလည်း ပေးနေတာပဲတခါကြီးလို့ပေးလိုက်ပါလားတပည့်တော်လက်ထက်မှာအဲ့ပါဝါမရှိတယ်တပည့်တော်ပြောကြတော့မလို့ပါဘူးလို့ဒါပေမဲ့ဒီအခုအနေထားရတဲ့ရှင်ဘုရားတို့တည်တိုင်မှာပဲသမဝါမတဲ့သမဝါမတက်ကတူသတိဆန်ရှိခုတက်ကတူစိုက်ပြိုးမွေးမြူရေးတက်ကတူအဲလားတို့ပဲတပည့်တော်တို့အဲဒီမွေးခုတက်ကတူဒီတက်ကတူတွေကလုံးဝကညာရေးဝန်ကြီးဌာနရဲ့အောက်ကိုခုံရောက်သွားတယ်ကညာရေးဝန်ကြီးဌာနဒီမိုကရေစီစနစ်မှာကြတော့
ပြညာကြီးရဲ့အောက်မှာပဲရှိရတယ်။ဒါလို့တော့လည်းပဲတပည့်တော်တို့ကတော့တပည့်တော်တို့ရှောက်ထားတဲ့ခါမှာတော့ပြညာကြီးဥပရိယူတော့ဆွဲတဲ့ခါမှာတော့ဘာကကြောင့်လဲ။ဘာဖြစ်လဲ။ဒါပေမဲ့ဘာကကြောင့်နေကတော့ဘာကကကြည်ကြရေးဆရာတော်တွေပဲကြည်ကြ။တပည့်တော်တို့ဒုဝိုင်းရင်တပည့်တော်တို့သာသနာကြီးကပံပိုးလာပဲလို့ပဲ။ဒီထောက်ပံ့ကြီးတောင်မှပြင်းရင်တပည့်တော်တို့ပထမနှုံးကတော့ဒါပြညာကြီးမှပြညာကြီ
เสียเนี่ยจ้ะรอดีตาธนายีมาไก่เลยพ่อนี้เนี่ยดีดีเดี๋ยวเราดูดีเสียอะไรก็จ้ะอะไรก็จ้ะรอเสสังอะไรก็จ้ะรอเดี๋ยวเราดูอาทาดีพิดาพ่อนี้เนี่ยเดี๋ยวเราดูเนี่ยอาทาดีพิดาสิรอเดี๋ยวเราคุยคุยเดี๋ยวเราจะมาดูเดี๋ยวเราดูตาธนายีวันนี้ท่านเอาไปดีเข้าบ้านอยู่ไปเลยเทวาสิรอเดี๋ยวเราดูน่าเสียบีรอมาไปเทียนยิ่งเพี้ยไปเลยปัจจุบันเราดาโลเมสุนอปัจจัยที่อารมณ์ปัญญาอยากกูอยู่ไหมปัญญาอยากมาที่เส้
ဒီအခုဒီမှာလဲအဘီအစီဆရာတော်လဲတပည့်တော်တို့ပါပါတယ်ဆရာတော်ကျောင်းပါတယ်တပည့်တော်တို့ဟိုသူတက်ဆိုင်ရာဝင်ကြောက်ကလဲတပည့်တော်တို့ဟိုသူတက်ဆိုင်ရာဝင်ကြောက်ကလဲတပည့်တော်တို့ဆီကိုအပြင်ပြထားပါတယ်တပည့်တော်တို့ဟာဒီမှာတပည့်တော်တို့သူကျောင်းပါတယ်ကျောင်းခန်းနေတဲ့ပရိဘောဂါရီနဲ့စုံစုံလေးလေးစီကံတကြနဲ့တကယ်ကိုမှအဘီအစီကျောင်းလဲအဲ့ဒီကျောင်းမှာလဲဘီနာကတခြားကျောင်းများအခြေခံပညာ
Dua orang di, aku muda binyai ubriya, akang teh pola me, akang teh pola biar ni dibayar dibayar dulu. Senja sahwe bapam, senja sahwe mesra dibayar dulu, senja senja tapi pibale. Ajar ulu sembiaru, biar ni je ha. Injang dia mesin doma ulu we dibayar dulu ni, sahda biar si, ini amale biar jinah dibayar dulu ha. Tenda ni dah mau buno dah, biar ni dah sembiaru ati na, tanai bunyi tanah we. Tanai bunyi apa dah drama, kena jauh ni baru pipi ni cemas solo, tapi pipi mau piha, dua dua dah, ini cene pilihan mesuraya di tali ule, pilihan mahawa sura jauh dua dua, shoutai dua dua di gongcho pada piha. Ini jalan macam senja ini mana, kau bilang seharusnya le asli lah ibu, kalau bunyi le pumu senja lu yang, seharusnya le pumu tisi yang lu dibilang shoutai bang dia, di Tura Uemia, Wellamune, Nesanane, Tura Uemia, Honor Jinni Dina, Jongya, Tatanti, a single memo, Massimato, Lope, two so, ten twenty one, the very Aichia, to be my time with Jinni Maria. Now that I do have a lot of your lesson, don't that my Shia can no longer see there, Honor Jinni Dina, Jongi,
เสียเสมาล่าสัตว์อ่ะดูไปวิญญาณสูบีรอดูเตียนนู้นก็มาเลยอันนี้สูนี่สูงหูดูไปรอดจิตเลยก็มาเนี่ยคนเส้นเนี่ยเชื่อไม่ลำดีอย่าไปรอกันก่อนมันเนี่ยไม่ได้เลยในตัวเราเลยเดียวไอ้รอแล้วไม่อู้เลยเดี๋ยวมาดูไปรอปัญญาอู้เลยเดี๋ยวมาเฉยๆได้มีสิ่งมีอะไรที่เอาไปบ้างเดียวจังกูจังเนี่ยมาสุราจังสุราท้องกันแล้วจังพระอิดาจังเนาะเจ้าพระอิดาจังเนาะปุริกาจังพระกาจัง ช่วยจังจังยี่บ่จังวุ้ยจันทร์เนี่ยตั้งแต่วุ้ยจันทร์เราก็เพิ่งรู้จังสุกจังบาบาลีว่าอันนี้กูจังเนี่ยมาดูเรื่องบ้านจังบาบีได้ไหมอันนี้กูจังจะต้องกูมุลาเรนี่พูดยังไงเลเรนี่พูดยังไงส่วนมาเป็นยังไงอย่างเจ้าท่านที่บาบาลีแล้วก็คนก็เดียวเลยเจ้าท่านสิ่งที่นี่ไม่ยังสุดเลยตัวเราไม่มีเลยตัวเราไม่ตีเลยยุบยุบตัวเราไม่ตีเลยอะไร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 
ကျွန်တော်တို့ကလည်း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 ကျွန
ဒီရတဲ့အတွက်ဘုရားကြီးတို့လည်းသူ့ကိုလေးစားမိပါတယ်အရင်တော့ကတော့သူ့အကြောင်းကိုမသိသေးခင်တော့နည်းနည်းလေးအထင်မြင်တဲ့မျိုးမြင်မိတာပေါ့ဗျာအခုကျတော့ဒကာကြီးရဲ့ဒီနေ့ပြောသွားတဲ့ဟာတွေရောဤပါခီးတွေသွားကြတဲ့အခါမှာတွေ့ကြုံရတဲ့ခက်ခဲတွေဆောင်ရရတဲ့ခက်ခဲတွေကိုသိရတဲ့အတွက်ဘုရားကြီးတို့ဒီတော်သူ့ဝန်ကြီးကိုလည်းလေးစားမိတဲ့အနေထားရှိပါအဲ့တော့ဘုရားကြီးတို့ဆရာတော်တန်ခ
ngamne lau di sini biar kami juga biar. Biar itu sekarang time di daji, sekarang itu sekarang tahu ayam ini sih mah. Pura pada pinjai sendal sura jangan dragu di tangan hari puno itu bahpi pak. Kalau biar itu juga priyadi pinjai ya puno itu pinjai terdan jauh ya kore pinjai ya so dongu dua udah sih mah hari jangan dragu pi pak. International level ku dua udah international pura education sendal sura biar itu. Naga planning Yesus bi sahaja ni dia jangan jangan pi pak ya. Kalau betul lo dengan ini mah di juga lekisah tu, muda pinjai uri mah di jawab papa mebia, acik ni mana nene sama. Nolong saya siapa dengan ramya sampai cini, di bila ni seni ni nene ni mewi biasa biasa. Di bila lo dengan ni seni papa biasa. Di bila lo ah pinjai tanah ini nene kekuan lo mewi papa biasa. Raja mu, mune kaya desa ini pinjai tanah ini nene siapa dengan ramya ha, asem dia bangsa pude bermauzua yeji barai biasa. Dunia cega, tanah daya soya. ใน那代人，农业文艺、产业，帮啥人来木办个呢？业绩办的不呀？也比如说，俺那代人过啥子碰到一点比伢也拆单家务什么，也比如说，去分类查吧，比呀。比伢也文艺产业个嘞，第一位officially昆明表面路，木兰人家的生产的，第一位都是江南省单位表的。但是呢，拆单家务的主要是俺们路边的，开了批收购被他们的比呀。俺那哈都是那代人的收入也，根本呢，收入嘛，第一位。 西尾产品从价钱，比方说，当然也文具厂那，比方说文具路也，陶康街，但是呢，所有不要紧的，陶康街，哎路，陶康街保养面上有比如嘛，比方说店面嘞，人家也文具厂那，比方说文具嘞，比方说健康面上，包括也呀，水泥板嘞，比方，你比如人家也西尾的嘛嘞，比方说这比如嘛，地基上的嘛，地位比较松，水泥嘞，板个那里的西板嘞，然后下了蛋糕了没啊？当年比呢弟弟嘛，来南县、浙江省、上海市那属于。 在上一年比伢一场那里呢，帮啥不要不要，没他妈业绩吧的，所以叫比方说讲比如嘛，小他吧的不要。有的啊，现在啊，身边有些小的家里话呗，在上一年，在那一年的在所有的地位，小罗面个，在那一年的所有的工资表，底下个嘛，全部的所有的嘛的，什么小罗面面，店面比如嘛，在这边呢，所有的嘛，都从价比如嘛，他看看的啥的路阿爸的不要，哎，就他看见包装面算的。 当然，我你看那五百部门，人家一看那五百部门，所以都那个。当然，那边个的包山人家一路嘛，上海比较西边的呀，也比较叫嘛。其他人家一看那些，这个都为难，啥物事的嘛？其他人家一看那江边街道，啥些不叫人物，这些地方别叫我们别这样子问的，啥物事批收费也是他吧的呀？还有，也比如说，哎，你上海的看嘛，当地大爷说啊，来碰个别人物，当然，那些文艺啊，来碰个别人物，人家也文艺啊，来碰个别人物，多少？ 帮啥你能上一点对？也比如说碰到一点人家也叫人家一些地方看面不嘛？
Tak sah ini jenjai ini wujud tanah ini bangsa bilam. Sangat boleh doa balai sesuai jauh biar bilam biar jauh. Mian wujud ini jangan juga balai biar. นี่เราเนี่ยน้องนี่จะอะไรจะอยู่ว่าสมบูรณ์ไปอ่ะเอาละถ้าจูสีบาร์เนี่ยเชื่อไม่รู้เสียรู้ดีไอพีซีเสียรู้ว่าแต่เสียตุ้งยิ่งจุกี้อะไรอารมณ์มันดราม่าอยู่ที่บาร์เลยสิ่งนั้นเลยสิ่งนั้นเลยสีบาร์เลยเป็นนิสัยเด็กๆเข้ามาเลยเอาเด็กก็องค์เจดีเลยอยากให้น้องเข้ามาเออพี่เจน่าเราหมาเราโอ้คุณอาจจะได้ไหม แต่ในวันนี้ท่านนายคุณพิจารณ์เป็นเบาปีนี้วันนี้ท่านนายคุณพิจารณ์เป็นเบามาบ้าเว้นเนี่ยตัวทุกเจ้ามาเป็นผีเว้นหัวยาตัวลุ่ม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 ลุ
ဘယ်လိုလိုဆိုရအဲ့ဒါကိုလုပ်နေတယ်အခုကဘယ်လိုဆိုရဆိုရဝန်ထမ်းနေလဲမေတ္တာဝန်ပေးရင်ဘာမှမသိဘူးအတာဝန်တိအောင်မင်းတို့တာဝန်တိအောင်လုပ်မယ်မင်းတိတိတဲ့အတိုင်းမင်းတာဝန်ယူရင်လည်းမင်းရဲ့မေတ္တာဝန်ယူရမယ်တာဝန်ယူရမယ်မင်းပြောတဲ့စကားမင်းလုပ်တဲ့လုပ်မေတ္တာဝန်ယူရမယ်ပြီးရင်ပေါင်းဆက်ညီနိုင်ရမယ်အောင်မြင်အောင်လို့ပေါင်းဆက်ညီနိုင်ပြီးတော့မှစီမံခံခွဲရမယ်အခု